UK နိုင်ငံကဖွံ့ဖြိုးရေးဌာနရဲ့အခြားပန်းအနေနဲ့မြန်မာနိုင်ငံမှာရှိတဲ့အများနဲ့အကျုံးဝင်တဲ့စီးပွားရေးလုပ်ငန်းကိယာစနစ်တိုးတက်ဖို့အဖွဲ့အစည်းနှစ်ခုကို American Dollar $10,000ပေးရခဲ့ပါတယ်ဒီသတင်းကိုတော့စုစုကပေးပို့ထားပါတယ်ရှင် UK နိုင်ငံကဖွံ့ဖြိုးရေးဌာနရဲ့လုပ်ငန်းစဉ်တစ်ခုဖြစ်တဲ့ဒနာအဖွဲ့က ICCO Corporation နဲ့ဖန်တီးရအဖွဲ့တို့ကိုစီမံကိန်းဖော်ဆောင်မှုရွေးချယ်ခဲ့တာပါ အဲ့ဒီအဖွဲ့နှစ်ခုကို American Dollar $10,000ထောက်ပံ့ပေးမှာဖြစ်ပြီးဒီအဖွဲ့နှစ်ခုကစိုက်ပျိုးရေးနည်းပညာ၊ငွေကြေးဆိုင်ရာနည်းပညာ၊ကျန်းမာရေးနဲ့ပညာရေးအခမ်းကဏ္ဍတွေပါဝင်တဲ့အများနဲ့အကျုံးဝင်တဲ့အသေးစားအလက်စားလုပ်ငန်းတွေကိုအရှိန်မြှင့်တင်မဲ့စီမံကိန်းတွေကိုရေးဆွဲရမှာဖြစ်ပြီးလုပ်ငန်းဆက်ကူစီကိုလည်းဒီအဖွဲ့နှစ်ဖွဲ့ကရွေးချယ်ထောက်ပံ့ပေးရမှာဖြစ်ပါတယ် အများနဲ့အကျုံးဝင်တဲ့စီးပွားရေးစနစ်ကြောင့်ယင်းနှိမ့်မြုံနယ်လုပ်ငန်းရှင်အပြင်စီးရင်နွမ်းပါသူတွေနဲ့အစိုးရအတွက်ပါအကျိုးရှိတယ်လို့ယင်းနှိမ့်မြုံနယ်မှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝင်ကြီးဌာနရဲ့တာဝန်ရှိသူကပြောပါတယ်။ဒါမှမဟုတ်စီးပွားရေးလုပ်ငန်းတစ်ခုကြည့်မယ်ဆိုရင်ကိုကအများရတယ်။အများရလုပ်ငန်းရှင်တယောက်ပဲဒီမြက်ကရပါလား။ inclusive business ရဲ့သဘောကြတော့လုပ်ငန်းရှင်လည်းအများရရမယ်။ဒါစီးပွားရေးလုပ်ငန်းလုပ်တာသူအလှူနာအလှူပေးတာမဟုတ်ဘူး။သူလည်းမြတ်ရမယ်။စီးရင်တော့မှလည်းပြည်သူလူလူလည်းအကျိုးရှိရမယ်။နိုင်ငံတော်အစိုးရလည်းအကျိုးရှိရမယ်။ဒီသုံးခုသုံးခုလည်းအတွက်ကိုအကျိုးရှိတဲ့ဒီအစီအစဉ်တစ်ခုပါ။အဲ့ဒါကိုကျွန်တော်တို့ကဆက်ပြီးအားပေးဆောင်ရွက်နေတဲ့သဘောဖြစ်ပါတယ်။ရန်ပုံငွေထောက်ပံ့ပေးမ
ဒီအကျိုးမြတ်တွေပြန်လို့ကျန်တာအဲ့တော့ရင်းနှီးမြှုပ်နှံတဲ့လူတယောက်ဘက်ကကြည့်မယ်ဆိုလို့ရှင်ကျွန်တော်တို့ဟာလာကိုပတ်စံထည့်တဲ့ပမာဏရင်းတူတူဘယ်ဘက်ကနေအကျိုးမြတ်ပို့ရမလဲဆိုတာဟာလာအကျိုးမြတ်ပို့ရတဲ့နေရာကျွန်တော်ထည့်ကျန်တာပေါ့အဲ့တော့ကျွန်တော်လက်ဒီမှာပဲဒီလိုပဲကျွန်တော်တို့ကနေမှာဟာလာငွေကြေးထောက်ပံ့မှုတွေပေးလိုက်မယ်ညီပညာပံ့ပိုးမှုတွေပေးလိုက်မယ်
ဒီပညာရေးမှာအသုံးပြုဆောင်ရွက်ရမှာဖြစ်ပါတယ်ကျမဆုစုပါ